အားလုံးမင်္ဂလာပါရှင်ဒီနေ့မနက်မှတက်ဆက်ပြီးမယ့်ဇာတ်လမ်းလေးကတော့အစာရေးသူတရီစကာရေးသားရဲ့ဘောဂဝတီတီဝီရဲ့ပထမပိုင်းလေးကိုတင်ဆက်ပြီးမှာဖြစ်ပါတယ်။စိတ်အစဉ်မှာဝေဝါးနေရယ်။သူမရောက်နေတဲ့နေရာတွေ့မြင်နေရတဲ့မြင်ကွင်းတွေတော့ကောင်းကောင်းမမြင်နေရယ်။ဥစွာတတိပြုမြင့်အရာမှာဝိညာဉ်ပြူတောင်တန်းကြီးဖြစ်လေတယ်။ဝိညာဉ်ပြူတောင်တန်းကြီးမှာကပလီပင်လယ်အတွင်းရှိကျွန်းတစ်ကျွန်းပေါ်မှာတည်ရှိပြီးအမျိုးသမီးတစ်ယောက်ပက်လက်အနေထားမျိုးတည်ရှိလေရယ်။ကျွန်းကြီးမှာကြီးမားကျယ်ပြန့်လာပြီးတောင်တန်းကြီးတွေတော်ရီအပြင်ပင်လယ်ပြင်အမိပြုပြီးအတမွေးနေသူတွေစူဝေးနေထိုင်တဲ့ရွာငယ်လေးတွေရှိလေရဲ့ထိုကျွန်းရဲ့တနေရာမှာတော့သူမရဲ့ခင်ပွန်ဖြစ်သူဒေါက်တာမင်းထင့်ကျော်ရဲ့သူရတနာလုပ်ငန်းအခြေစိုက်စကန်ချထားနေရာရှိလေရဲ့သို့တော်အခုတွေ့နေရတဲ့မြင်ကွင်းတွေကသူရတနာစကန်မြင်ကွင်းတွေမဟုတ်နှစ်ဆိုင်လာပါတဲ့ပင်လယ်ပြင်တနေရာမြင်ကွင်းတွေဖြစ်လေရဲ့ကျယ်ဝန်းလာတဲ့ရှေးရောက်ဧရိယာတစ်ဝိုက်မှာရှေးကလေးကနှမြုံနေတဲ့ကျွန်းငယ်အချို့နဲ့တောင်အချို့ရှိလေရဲ့တချို့မှာတောင်ဟောင်းတွေဖြစ်ကြတယ်။မီးတောင်ဟောင်းအချို့မှာကြီးမားပြီးအမြင့်ပေအတော်ရှိရယ်။သူရတနာပညာရှင်တွေရဲ့တိုင်းထွာခမန်းချက်ရာတချို့မီးတောင်တွေမှာအချိန်မီးပောက်ကွယ်နိုင်တဲ့အခြေအနေမျိုးရှိလေရယ်။ဒေါက်တာမင်းထင့်ကျော်ကတော့တခြားသူတွေကြောက်ရွံ့လာတဲ့ဝိညာဉ်ပြုံကျုံပေါ်မှာပဲသူ့ရဲ့အနဝါသူရတနာလုပ်ငန်းကိုအခြေစိုက်ထားလေရယ်။ရှားရီဆောက်လုပ်ထားတဲ့ရှုံးအဆောက်အုံတွေကိုလည်းပင်လယ်ကန်ဆက်နဲ့မနီမွေမှာဆောက်လုပ်ထားတယ်။သူတို့ရဲ့အဓိကလုပ်ငန်းမှာပင်လယ်ရေအောက်သူရတနာလုပ်ငန်းတွေနဲ့နှင်းမြုံနဲ့ရှေးဟောင်းပစ္စည်းတွေရှာဖွေဖို့ဖြစ်လေရဲ့အဲလိုပြုတ်လို့ရမှာလဲအန်ဒီရများလာတယ်ရှေးအောက်တတဝါတွေနဲ့တဘာဝဘေးအန်ဒီတွေအပြင်ရှေးတောင်မီးခွေပောက်ကွဲမှုအန်ဒီကိုလည်းများစွာတည်ထားရတယ်သူရတနာပြုတ်လို့တဲ့အဓိကလုပ်ငန်းတွေမှာမီးတောင်နဲ့ပတ်သက်တဲ့လုပ်ငန်းစဉ်တွေလည်းပါဝင်လေရဲ့တဆက်တဲ့မီးတောင်ဟောင်းတွေတဝိုင်းမှာတွေးရများတဲ့စိမ့်နဲ့ရွှေတုံးတွေကိုလည်းအဓိကထားပြီးရှာဖွေကြတယ်ဒေါက်တာမင်းထင့်ကျော်ဟာအသက်30ဝန်းကျင်ရှိလူရတယောက်ဖြစ်ပြီးသူတေသနာလုပ်ငန်းတွေနဲ့စွန့်စားရတဲ့လုပ်ငန်းတွေကိုများစွာဝါသနာပါတယ်။ဒေါက်တာမင်းထင့်ကျော်မှာပြည်တိရှကုံသွေးရေးကြောင်းသိပ္ပံပညာသင်တက္ကသိုလ်ကအောင်မြင်ခဲ့ပြီးတဲ့နောက်မှာဝါသနာပါတဲ့ရှေးအောက်သူတေသနာလုပ်ငန်းနဲ့ရှေးအောက်ယတနာရှာဖွေလုပ်ငန်းတွေကိုခြေဆုံးပြည့်ဝင်ခဲ့လေရဲ့။ပွဲဥထမှာပဲကြီးမားတဲ့အောင်မြင်မှုရရှိရာကြောင့်ရှေးအောက်ယတနာရှာဖွေလောကမှာချက်ချင်းနဲ့မဲကြီးလာတယ်။ဒေါက်တာမင်းထင့်ကျော်မှာပင်လယ်လုပ်ငန်းအတွေ့အကြုံပြေဝလာတဲ့အင်္ဂလန်ကိုပြန်ပြီးပင်လယ်ရေချောင်းဆိုင်ရာဆောင်မပွဲတွေကိုအစဉ်အဆက်ဖြေဆိုခဲ့ရာအင်္ဂလန်မှာပဲရေချောင်းဆိုင်ရာပါရဂူဒေါက်တာဘွယ်ထပ်မံရရှိခဲ့တယ်။နောက်ထပ်တစ်ပတ်အမေရိကန်ကလည်းရေချောင်းပညာရေးဆိုင်ရာဒေါက်တာဘွယ်တွေရရှိခဲ့သေးတယ်။ထို့နောက်မှာတော့ပုလိကလလုပ်ငန်းရှင်တွေနဲ့မလုပ်တော့ဘဲစနစ်တကျမှတ်ပုံတင်လုပ်ကိုင်တဲ့ကုမ္ပဏီနဲ့လုပ်ကိုင်မှုစိတ်ကူးပြီးစုံစမ်းခဲ့လေရာရေအောက်ယတနာတိုင်ရှာဖွေရေးရှာတန်ဝီရှင်ကုမ္ပဏီနဲ့ဆက်သွယ်မိပြီးလက်တွဲလုပ်ကံပြန်လေရယ်ဒေါက်တာမင်းထင့်ကျော်မှာ၎င်းသင်းမို့ရှာဖွေရမှာဒုတိယကမ္ဘာစစ်အတွင်းအမှတ်တမ်းတွေတည်င်းအချက်လက်တွေကိုစုဆောင်းရှာဖွေပြီးသူတက်ကျွမ်းတဲ့ရေချောင်းအတက်ပညာတွေနဲ့ရှာဖွေခဲ့တာကြောင့်တွေ့ရတာဖြစ်လေရယ်ရွှေချောင်းတွေမှာဒေါ်လာတန်း200ဘူးရှိလေရယ်ညီပုံအနေထားစရာရှာပြီးဦးဆောင်ရှာဖွေပေးခဲ့တဲ့ဒေါက်တာမင်းထင့်ကျော်ကိုလှူအားကအဖြစ်ဒေါ်လာ300ပဲပေးလေရယ်ဒါကြောင့်မကြည်မနက်ဖြစ်ပြီးအလုတ်ကထွက်လိုက်လေရဲ့ဒေါက်တာမင်းထင့်ဆောင်အလုတ်ထွက်တဲ့တဲ့တင်ကြတဲ့အခါကုမ္ပဏီကဒရိုက်တာလူကြီးတွေအဖွဲ့ဝင်တွေကတောင်းပန်ပေးမယ်ဆက်မလုပ်တော့ပဲညှင်းပယ်လိုက်တယ်ဒေါက်တာမင်းထင့်ဆောင်ရည်ရွယ်ချက်မှာမြန်မာနိုင်ငံကိုပြန်ပြီးကိုယ်ပိုင်လုပ်ငန်းထူထောင်မှုဖြစ်လေရဲ့ဒါကြောင့်သူစုဆောင်းထားတဲ့ငွေကြေးကိုယူဆောင်ပြီးမြန်မာနိုင်ငံကိုပြန်လာခဲ့တယ်မြန်မာနိုင်ငံရောက်တဲ့အခါမှာပင်လယ်ပြင်အတွေ့အကြုံရှင်းကျက်တဲ့အလုတ်တွေကိုစုဆောင်းလေရာအတော်များများရရှိခဲ့လေရဲ့ထိုအထဲမှာမှတချင်ကြရင်သူနဲ့လက်တွဲပေါ်ရဖြစ်လာမယ်ဥပန်ကောင်စောထီငမဲအောင်တို့ပါလာလေရဲ့ဒေါက်တာမင်းထင့်ကျော်ကအလုပ်သမားတွေရရှိပြီးတဲ့အခါတင်မော့အချို့ဝယ်ယူခဲ့လေရဲ့ထိုတင်မော့တွေမှာမြင်းကောင်ရီဟာ2500ရှိရဲ့ခိမိရီတစ်စင်းလည်းပါလေရဲ့ထိုရီရင်ကိုပင်လယ်မင်းသားလို့အမည်ပေးထားတယ်ဥပန်ကောင်မှာအသက်50ကျော်အရွယ်ရှိပြီးပင်လယ်အတွေ့အကြုံရင့်ကျက်လာတယ်စောထီကကရင်အမျိုးသားဖြစ်ပြီးငမဲအောင်ကရခိုင်အမျိုးသားဖြစ်လေရဲ့နှစ်ယောက်စလုံးမှာအသက်20ကျော်ရှိပြီးပင်လယ်ပျော်တွေဖြစ်လေရဲ့။ဒါပြင်ပင်လယ်ပြင်သုတေသနလုပ်ငန်းအတွက်ခေါ်ထားတဲ့သုတေသနပညာရှင်အချို့နဲ့အလုပ်သမားတွေလည်းရှိသေးတယ်။ဒါပြင်သူတို့အထင်မှာစောဒီဝီဆိုတဲ့အမျိုးသမီးလည်းပါလေရဲ့။စောဒီဝီကအသက်25နှစ်ရှိပြီးလှပချုံမော်တဲ့တိုင်းရင်းသူတစ်ယောက်ဖြစ်လေရဲ့။ဒေါက်တာမင်းထင့်ကျော်တက္ကသိုလ်တက်ဆင်ရာချစ်သူဘွားရောက်ခဲ့ပြီးမကြတော့မဲ့ကာလမှာလက်ထပ်ဖို့တိုင်ပင်ထားတယ်။စောဒီဝီကဒေါက်တာမင်းထင့်ကျော်အတွက်အတွင်းရေးမှူးတာဝန်ယူထားပြီးခရီးထွက်ရာကိုလိုက်ပါလိမ့်ရှိရယ်ဒေါက်တာမင်းထင့်ကျော်စီမှာမြန်မာနိုင်ငံပင်လယ်ပြင်နဲ့နမိတ်အတွင်းမှာနှိမ့်မြုပ်ပျက်စီးခဲ့တဲ့တင်းမော့နဲ့ရွက်လီစည်ရင်တွေရှိလေရယ်
မြန်မာနိုင်ငံကိုပြန်ရောက်ပြီးရှေးအောက်ယတနာရှာဖွေလုပ်ငန်းကုမ္ပဏီတို့ကမှတ်ပုံတင်ခွင့်တောင်းဆိုရထိုစရင်းတို့ရရှိခဲ့တာဖြစ်လေတယ်ထိုစရင်းမှာပါဝင်တဲ့အချက်လက်တွေထဲမှာစိတ်ဝင်စားဖို့အကောင်းဆုံးနေရာတွေမှာအခုသူတို့အဖွဲ့ရောက်ရှိနေတဲ့ဝိညာဉ်ဖြူတောင်တန်းရှေးဟာဝိညာဉ်ဖြူကျွန်းတဝိုင်းလည်းပါဝင်လေတယ်ထို့အကြောင်းပင်လယ်ရေအောက်သုတေသနပညာရှင်ဥပသိန်းတန်းကသူ့ကိုပြပြလိုက်တာဖြစ်လေတယ်မောင်ထင်ကျော်ကရှေးအောက်သုတေသနလုပ်ငန်းတွေစိတ်ဝင်စားတယ်ဆိုတော့ဝါသနာတူတာပေါ့ကျုပ်ကတော့ဝါသနာပါပဲအသက်အရွယ်ရလာတော့စိတ်သွားတိုင်းကိုမပါနိုင်တော့ဘူးဒါကြောင့်မောင်ထင်ကျော်ကိုပဲစိတ်ဝင်စားဖို့ကောင်းတဲ့နေရာပြပြလိုက်မယ်မြန်မာနိုင်ငံနဲ့နမိတ်အဆက်တောင်ဘက်ရုံရုံနေရာကပ်ပလီပင်လယ်ပြင်တနေရာမှာဝိညာဉ်ဖြူကျွန်းဆိုတာရှိတယ်အင်္ဂလိပ်လက်ထက်ကတော့အဲ့ဒီကျွန်းဘာရင်ကျွန်းလို့အမည်ပေးခဲ့ကြတယ်ဝိညာဉ်ဖြူကျွန်းတော်ဝိုင်းမှာမီးတောင်တွေအများကြီးရှိတယ်အဲ့ဒီကျွန်းတော်ဝိုင်းမှာရှေးတုန်းကကျွန်းစုတွေရှိတယ်အဲ့ဒီကျွန်းစုတွေပေါ်မှာစီကားတဲ့ရွာကြီးတွေတချို့ကျုံးတွေပေါ်မှာမြို့တွေအထည်ရှိခဲ့မှုတယ်အဲ့ဒီမြို့တွေရွာတွေဟာမီးတောင်တွေပောက်ကွဲရာကြောင့်ရှေးအောက်ကိုရောက်သွားခဲ့တာအဲ့ဒီနေရာအထည်ရောက်အောင်သွားပြီးသူတေသနာပြုနိုင်တော့မောင်ထင်ကျော်အတွက်အကျိုးမြတ်အများကြီးရနိုင်တယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာကြီးကျွန်တော်ရောက်အောင်သွားပါမယ်လို့ပြောပြီးညီပုံနဲ့အခြားအချက်လက်မှတ်တမ်းတွေကိုကူးယူလာတယ်အခုတစ်ပတ်ခရီးထွက်တဲ့အခါဥပဒေတန်လမ်းညွှန်လိုက်တဲ့ဝိညာဉ်ဖြူကျုံးတွားလာတာဖြစ်လေတယ်ထိုကျုံးရောက်တဲ့အခါကျုံးဘုံမှာအခြေဆိုင်စခန်းတွေရှာရီဆောက်လုပ်ပြီးပင်လယ်ပြင်တစ်ဝိုက်မှာသုတေသနလုပ်ငန်းနဲ့ရှေသနာပစ္စည်းရှာဖွေရေးတွေကိုလုပ်ကိုင်ခဲ့လေ။ထိုနေရာရောက်ပြီးတပတ်ခန့်အကြာမှာစောဒီဝီတရထူးဆန်းတဲ့အိမ်မက်ကိုမြင်မှတ်နေရတယ်။အိမ်မက်ထဲမှာရှေအောက်မှာရှေမီးတောင်တစ်လုံးမှာပောက်ကွဲတော့မဲ့အခြေအနေမျိုးမြင်တွေ့နေရတယ်။ဒါပြင်သူမနဲ့ရုပ်ချင်းအတော်လေးတူတဲ့မင်းကလေးတစ်ယောက်ရောက်လာတယ်။ထိုမင်းကလေးကစောဒီဝီကိုမြင်တော့ရှင်းနှီးစွာပြုံးပြလေ။မင်းကဘာတူလဲကျမနဲ့မြန်မာနင်းဖြူလို့ခေါ်ပါတယ်ကျမဝိညာဉ်ဖြူကျုံးရေးပေါ်မှာပဲနေရပါကျုံးရဲ့တောင်ပေါ်မှာတောင်ကုန်းတစ်ခုရှိတယ်အိမ်ကြီးတစ်လုံးရှိတယ်အဲ့ဒီအိမ်ကြီးမှာအဖိုးနဲ့အတူတူနေတာပေါ့ဟင်ကျမတို့အိမ်ရှိမှာဝတ်သက်ချပိန်တစ်ပိန်ရှိတယ်မမမမမေ့ဘူးလားဟင်ဟင်ငါကဘာမှမမေ့ရမှာလဲမမနဲ့မြန်မာတင်းကျူလို့ခေါ်တယ်ကျမရဲ့နာမည်ကမြန်မာနင်းဖြူလေမမအရင်ဘဝတော့ကညီမတော်ဆက်ခဲ့ကြတာကျမတို့ညီမနှစ်ယောက်ကဘောကဝတိနကားပြီကအတူတူလာခဲ့တာလေ။နင်ပြောတာတွေကအမှန်တွေပဲလား။အမှန်တွေပေါ့မမရဲ့ဒီကျွန်းရဲ့တနေရာမှာကျမတို့ညီမရဲ့ဘဝဟောင်းခန္ဓာကိုယ်ရောင်ရှိနေသေးတာပဲ။နောက်ပြီးကျမတို့အင်ရှီယာဝတ်တိချပိန်မှာကျမတို့ညီမရဲ့နာမည်ရောဓာတ်နဲ့ထွင်ပြီးရှေးမှတ်ထားရရှိရလေ။မမမယုံရင်တွားကြည့်ပါလား။အခုမမတို့တတိပေးစာရှိလို့လာတာ။မမတို့အခုလုံနေပင်လယ်ပြင်အောက်မှာမီးတောင်ဟောင်းတစ်လုံးရှိတယ်။အခုအဲ့ဒီမိတောင်အသက်ပြောင်းဝင်နေပြီမကြခင်ပောက်ကွဲတော့မှာဒါကြောင့်လာပြီးတတိပေးတာပါမင်းကဘယ်လိုသိရလဲကျမတို့ကဘောကဝတီရလာတဲ့ငကားမျိုးနယ်လေမမမေ့နေပြီလားငကားမျိုးနယ်တွေကရှေးအောက်မြေအောက်မှာရှိတဲ့အရာအလုံးတွေ့မြင်နိုင်တယ်လေကျမသွားတော့မယ်လို့ပြောပြီးအိမ်မထဲမှာတွေ့နေရတဲ့ညာနှင်းဖြူကလှဲထွက်သွားလေရာတဖြည်းဖြည်းနဲ့ပျောက်ကွယ်သွားလေရဲ့စောဒီဝီမှာညာနှင်းဖြူထွက်သွားတဲ့နေရာလှမ်းကြည့်ရင်ပါပဲဝေဝါတဲ့အရာတွေကိုမြင်ရတယ်။တခြားမဟုတ်ဝိညာဉ်ဖြူကျုံကြီးတစ်ဝိုက်ရှိပုံရိပ်တွေဖြစ်လေတယ်။ကျုံကြီးပေါ်မှာတွားလာတဲ့သူတွေရှေးပြင်တစ်ဝိုက်မှာတားငန်းရှာနေသူတွေအပြင်သင်္ဘောတစ်စိမ့်နဲ့သုတေသနလုပ်နေတဲ့ဒေါက်တာမင်းထင်ကျော်တို့အဖွဲ့သားတွေကိုလှမ်းမြင်နေရတယ်။သူတို့ရှိနေတဲ့နေရာအောက်တက်တဲရှိမီးရောင်ဟောင်းတလောကချော်ရီပူတွေပန်းတက်လာတယ်။နှဆိုင်လာရေအောက်ကတစ်စိမ့်အခိုးအမှုတွေအဖြစ်နဲ့ရှေးမျက်နှာပြင်ပေါ်တက်လာပြီ။ထို့အချိန်တွေကိုတော့ပါဝင်ခြင်းမှာရှိနေသူတွေကလုံးဝမသိကြပဲ။စောဒီဝီမှာအခြေအနေကိုကြည့်နေရင်စိုးရိမ်မှုတွေဖြစ်လာတယ်။သို့တော့လူကနေရာထလို့မရသလိုအော်ဟစ်ဒရီပြင်မဲ့ကျန်တော့လဲအတန်းထွက်မလား။လှမ်းကြည့်နေရင်ပါရှေးအောက်မီးတောင်ကြီးမှာပောက်ကွဲသွားလေတော့တယ်။ထိုနေရာတစ်ဝိုက်ရှိငားနဲ့ရေတက်တော်တော်မှာအရှင်လက်လက်ရေနွေးစုတွေကိုပစ်ချခံလာရသလိုချက်ချင်းတည်ပြီးရှေးပေါ်တက်လာတယ်။ထို့အတူလူများစွာတို့မှာလည်းမီးတောင်မီးရှံတွေချော်ရီပူတွေရဲ့ဝါမြူချင်းခံရပြီးမရှုမလနဲ့တည်ဆုံးပြီးရှေးအောက်ကိုနစ်မြုပ်သွားလေ။လူပေါင်းများစွာတည်ဆုံးတဲ့မြင်ကွင်းကိုတွေ့ရတဲ့အခါဝိညာဉ်ဖြူကျုံးပေါ်မှာရှိနေတဲ့မြောင်များလှစွာသောဝိညာဉ်ဖြူတွေကဝမ်းတာအာရနဲ့ကခုန်နေကြတယ်။ထိုမြင်ကွင်းကိုတွေ့ရတော့စောဒီဝီအော်ဟစ်လိုက်လေ။ကျေလောင်လာတဲ့သူမအော်တန်ကလေချောင်းတွေကတဆင့်အပြင်ကိုရှန်ထွက်သွားလေ။စောဒီဝီရဲ့အော်တန်ကြောင့်ဒေါက်တာမင်းထင်ကျော်ရောက်လာတယ်။ဒီဝီဘာဖြစ်လို့လဲ။ထို့အချိန်မှာစောဒီဝီမှနိုးနေပြီ။အိမ်မက်မက်နေရစောဒီဝီကအိမ်မက်ကြောင်ပြောပြလိုက်တယ်အ
အိမ်မက်ဆိုတော့စိတ်ဆွဲလန်းမှုကြောင့်ပဲဖြစ်ဖြစ်သွေးလေခြောက်ခြားလို့ပဲဖြစ်ဖြစ်ဒါမှမဟုတ်အနီးပတ်ဝန်းကျင်မှာရှိတဲ့ဝိညာဉ်လောကသားတွေရဲ့လှေစားမှုကြောင့်ပဲဖြစ်ဖြစ်မကြတာပါပဲဒီလောက်လဲဆွဲလန်းယုံကြည်မှုမထားပါနဲ့ဒီဝီကျမလည်းတိတ်တော့ယုံကြည်မရှိလာပါဘူးဒါပေမဲ့ဒီတစ်ခါအိမ်မက်ကတိတ်ပြီးထူးဆန်းနေတယ်သူ့မျက်နှာကျမမျက်နှာနဲ့အတော်လေးတူတာပြီးတော့သူပြတဲ့နေရာတွေကိုလည်းမမေ့နေရယ်ပင်လယ်ပြင်မျက်နှာမူပြီးစောက်ထားတဲ့အိမ်ဟောင်းကြီးတစ်လုံးရယ်ကျမတို့နာမည်တွေထွင်းထားတဲ့ဝတ်သက်ချပင်ရယ်သစ်ပင်မှာဆွဲထားတဲ့တန်းလေးတစ်ခုရယ်အဲ့ဓာရယ်တကယ်ရှိမရှိကျမသွားကြည့်တင်တယ်ဘယ်နေရာတဲ့လဲဒီကျုံရဲ့တောင်ဘက်မျက်နှာစာမှာရှိရဲ့တောင်ကုန်းပေါ်မှာဒေဝီအဲ့လောက်အာတိသရှိနေမောင်းလိုက်ပို့ပေးပါမယ်ဒီကျုံရဲ့အနေထားကိုသိရတာပေါ့နောက်နေ့မနက်ပိုင်းမှာနှစ်ယောက်သာကျုံရဲ့တောင်ဘက်မျက်နှာစာဘက်ကိုထွက်ခဲ့လေရယ်ဝင်းညင်ဖြူကျော်မှာပင်လယ်ထဲမှာရှိတဲ့ကျုံတကျုံဖြစ်စေကမို့အတော်ကျယ်ဝန်းလေရယ်ဝင်းညင်ဖြူတောင်တန်းအပါဝင်တခြားတောင်တန်းတောင်ယိုတွေလည်းရှိလေရယ်ဒေါက်တာမင်းထင့်ကျော်ကတော့တောရီယာဖြတ်လာတာကြောင့်အသုံးပြုဖို့တနက်တလက်ကိုယူဆောင်လာတယ်တောရီယာဖြတ်လာစဉ်မှာမြောက်နယ်အခြားတရိတ်ဆန်တွေကိုတွေ့ရပေမဲ့လူအိုအန်ဒီရဲ့ပြုတ်နိုင်တဲ့စင်ကြားစတဲ့တရိတ်ဆန်ချီကိုတော့မတွေ့ရပေတောစကထွက်ပြီးတောင်ကုန်းတစ်ခုပေါ်ရောက်တဲ့အခါကျုံရဲ့မြောက်ဖက်ခြံကိုလှမ်းမြင်ရတယ်။ထိုနေရာချင်းကန်ဆက်တနေရာရှိတောင်ကုန်းပေါ်မှာပေါက်နေတဲ့သစ်ပင်နဲ့အိမ်တလုံးကိုလှမ်းမြင်ရတယ်။နှစ်ယောက်သာထိုနေရာဘက်ကိုလာလေရဲ။သူတို့ရောက်နေတဲ့တောင်ကုန်းကနေအောက်ချူဆင်းပြီးရတော့ခက်ပြေပြေသာမြင်တဲ့တောင်ကျော်တစ်ခုပေါ်တက်သွားလေရ။တဝက်လောက်ရောက်တဲ့အခါမှာပင်လေးလေးတိုးဝှေ့မှုကြောင့်ရိမ်ထုတ်လှုပ်ရှားနေတဲ့ဝတ်သက်ချပင်ကိုအရင်မြင်ရတယ်။စောဒီဝီကတော့ဝတ်သက်ချပင်ကိုမြင်ကြတဲ့အခါစိတ်လှုပ်ရှားနေရဲ့။နှစ်ယောက်သားစကားတပြောပြောနဲ့ရှောက်လာရာတောင်ကုန်းထိပ်ပေါ်ရောက်လာတယ်။တောင်ကုန်းထိပ်တက်တဲ့နေရာလောက်မှာလူလက်နှစ်ဖက်စာကြီးမာတဲ့ဝတ်သက်ချပင်ရထီထီမမရှိလေတယ်။နှစ်ပရိစရာကြာမြင့်ကန်နဲ့အိုမင်းရင်ရော်လာတဲ့အသွင်မျိုးရှိနေတယ်။မလမ်းမကမ်းမြေနှိပ်ပိုင်းတနေရာမှာတော့တကားပိတ်ထားတဲ့အိမ်ဟောင်းတစ်လုံးတွေ့ရတယ်။လူရိပ်လူခြေတော့မတွေ့ရပေ။ကျမအိမ်မထဲမှာတွေ့ရတဲ့အတိုင်းအားလုံးရှိနေရပါလား။အဖို့အထက်တွေပြည့်နေတဲ့ပင်စီတနေရာမှာတော့ဓာတ်နဲ့ထွင်းထားတဲ့နာမည်စလုံးနှစ်ခုတွေ့ရတယ်။ထွင်းထားခဲ့တာကြာပြီဖြစ်ပုံရတယ်။နှကန်းသားတွေအောင်ကြီးပေါင်းတွေတက်နေပြီ။ဒေါက်တာမင်းထင့်ကျော်ကအမိုက်တရိုက်နဲ့ဖုံလို့ခါချလိုက်တော့စလုံးတွေပေါ်လာတယ်။မြာတင်းကျူ၊မြာနှင်းဖြူ၊မြာဝင်းသူဆိုတဲ့စလုံးတွေပဲ။ကျမကိုအိမ်မက်ထဲမှာသူပြောသွားတာဒီနာမည်တွေပဲ။အတိတ်ပဲအောင်ပါတယ်လေ။မြာတင်းကျူဆိုတာကျမရဲ့ဘဝဟောင်းနာမည်လို့ပြောတယ်။ညာနင်းဖြူဆိုတာအိမ်မက်ထဲမှာတွေ့ရတဲ့ main ကလေးပဲ။ညာဝင်းသူဆိုတာတော့ကျမမသိဘူး။ဒေါက်တာမင်းထင့်ကျော်ကသစ်ပင်မှာထွင်လာတဲ့စလုံးတွေအပြင်ပအဝင်းချင်ကိုကြည့်ရှုနေရတယ်။သစ်ပင်မှာချိန်ဆွဲထားတဲ့ဌန်းမှာလည်းရှေးခေတ်ကအသုံးပြုလေးရှိရဲ့ကျေးနဲ့ပြုတ်လုထားတဲ့ဌန်းဖြစ်လေတယ်။ချိန်ဆွဲထားတဲ့တန်ကျိုးကြီးတွေမှာလေတံမိုးတံကြောင့်တန်ကြီးတက်နေပြီ။ဌန်းမှာလူတယောက်အမြဲစီးနေပုံရှိပြီးထိုင်ကုန်နေရာတွေမှာပြောင်းနေတယ်။နှစ်ယောက်သားတကားပိတ်ထားတဲ့အိမ်ရှိအောင်ရှောက်လာတယ်။ထိုအချိန်မှာဆဆွကငိမ့်တက်နေတဲ့ဌာန်းမှာတစုံတစ်ယောက်ကလှုပ်ရမ်းလိုက်တယ်လို့လှုပ်ခါနေရတော့သူတို့နှစ်ယောက်တတိမပြူမီအိမ်ပေါဝါကိုတသားတကားနဲ့ပိတ်ထားလေမလန်းမကန့်နဲ့အချိန်နေကြည့်ပေမဲ့လူရှိပုံမရပဲတိတ်ဆိတ်နေရယ်အတန်ကြာတဲ့အခါမှာဒေါက်တာမင်းထင့်ကျော်ကစောဒီဝီလက်လေးကိုစုပ်ကမ်းပြီးတောင်ကုန်းပေါ်ကနေပြန်ဆင်းခဲ့ကြတယ်စကန်ပြန်ရောက်တဲ့အခါမှာပင်လယ်ပြင်လေးလာရေးစကန်ကလက်ထောက်တစ်ယောက်ကထူးခြားတဲ့အချိန်မျိုးပြောပြလေတယ်ဆရာကျွန်တော်တို့ကျုံတဲ့ကျုံနာမှာသူတတနာလုံနေနေထူးခြားမှုတွေ့လို့ပါကျုံတော့ဝိုင်မှာငလင်လောက်တာနဲ့ကြုံခဲ့ရပြီငါအတေတွေအများကြီးတွေ့ခဲ့ရတယ်ရှေးအောက်မှာရှိတဲ့မီးတောင်တလုံးလှုပ်ရှားနေတဲ့လက္ခဏာမျိုးတွေပဲဆရာထို့နောက်ဒေါက်တာမင်းထင့်ကျော်ကအဖော်နှစ်ယောက်နဲ့အတူရှေးအောက်ကိုဆင်းလာတယ်သူတို့မှာခင်မီရင်ငုံဝတ်စုံတွေပြင်လက်နက်တွေနဲ့တိုင်းတိုင်းကရီယာတွေအပူချိန်တိုင်းကရီယာတွေမှတ်တမ်းတင်ဖို့ကင်မရာတွေပါယူသွားလိုက်တယ်ရှေးအောက်ဆင်းသွားတဲ့အချိန်မှာကျုံမမာနေတဲ့လင်းတို့တွေပင်လယ်စင်ရော်တွေစီဝါဆိုးငှက်တွေတတိတီအော်ပြီးအုပ်စုလိုက်ပြန်တန်းနေရယ်ပင်လယ်ရေမျက်နှာပြင်မှာလည်းတိတိတလာငြိမ်သက်သွားပြီးရှေပွက်တွေနဲ့တူဝဲကတော်တွေထိုးတက်လာတယ်ရှေမျက်နှာပြင်မှာရှေနွေးစုတလို့ဖြစ်လာပြီးငါအသေးတွေတအုပ်ပြီးတအုပ်ပေါ်လာတယ်ထို့အချိန်မျိုးမြင်တဲ့အခါစောဒီဝီကမှတ်တမ်းတပုံတွေရိုက်ယူလေတယ်မှတ်တမ်းတပုံရိုက်နေရင်မှာပဲကင်မရာမန်ဘလူးမြင်ကွင်းထဲမှာထူးဆန်းတဲ့ပုံရိပ်တွေပေါ်လာတယ်တခြားမဟုတ်အမောက်တွေပါပြီးတကူလုံးအစိမ်းရောက်အကြီးကုန်နေပါတဲ့နဂါးနဲ့ပုံတန်တူတဲ့တတဝါရီကိုလှမ်းမြင်နေရတယ်။ရှေလျားလာတဲ့ကုလုံးနဲ့ထိုတတဝါရီမှာဝဲကတော်ထဲမှာကူးခတ်သွားလာနေတယ်။စောဒီဝီကင်မရာကိုဖယ်ပြီးထိုနေရာကိုလှမ်းကြည့်လိုက်တော့ဘာမှမတွေ့ရ။စိတ်မတင်ကလို့နောက်တစ်ချိန်ကင်မရာနဲ့လှမ်းကြည့်လိုက်တော့တတဝါရီကိုမတွေ့ရတော့ဘူး။ထိုနေရာမှာမိန်ကလေးတွေရေကူးနေတာကိုတွေ့မြင်တော့အံ့ဩသွားလိမ့်တယ်။
ထိုမင်းကလေးတွေကစောဒီဝီရှိအောင်လှမ်းကြည့်ပြီးလက်ရက်လှမ်းခေါ်နေရဲ့အမတော့ဘောဂဝတ်တွေကိုပြန်ခဲ့တော့လေညီမတော်တို့ကအမတော်ပြန်လာအောင်စောင့်နေတာပြန်လာခဲ့ပါတော့ဆိုတဲ့အတန်တွေအတိုင်းသားကြနေရတယ်။ထိုမြင်ကွင်းတွေမှာကင်မရာနဲ့ကြီးမှလမ်းမြင်ရပြီးကင်မရာဖယ်လိုက်တဲ့အခါမှာတော့ပကတိရေပြင်ကိုပဲတွေ့ရတယ်။သို့တော်ရေပြင်မှာရေပွက်တွေထလာပြီးဝဲကတော်တွေပေါ်လာတယ်။စောဒီဝီမှာသူမအတွေ့အကြုံရထို့အချိန်တွေဟာရေအောက်မီတောင်တလုံးပောက်ကွဲတော့မဲ့အချိန်တွေမှာကောင်းကောင်းသိလိုက်တယ်။ဒါကြောင့်ရေအောက်ကိုရောက်နေဒေါက်တာမင်းထင်ကျော်တို့ကစိတ်ပူသွားလိမ့်တယ်။မီးတောင်ပောက်ကွဲတော့မဲ့အချိန်တွေတွေ့နေရတယ်မမလေး။ကျွန်တော်တို့ဒီနေရာနဲ့ရွှေမှဖြစ်တော့မယ်လို့တင်မောဆလင်ကလာပြောတယ်။ရှေအောက်ဆင်းသွားတဲ့လူရှိသေးရဲ့လေ။နေရာရွှေလို့မဖြစ်သေးဘူး။တင်မောဆလင်ကစက္ကန့်နဲ့ကိုပြန်သွားပြီ။အရေးအကြောင်းရှိရင်တင်မောချက်ချင်းမောင်းထွက်နိုင်မှုစံနှုတ်ထားလေရဲ့။စောဒီဝီမှာတင်မောဥပန်းရထွက်ပြီးမှန်ပြောင်းတလက်နဲ့ဒေါက်တာမင်းထင်းကျော်တို့ပေါ်လာလို့နဲ့ရှောက်ဖွေပေမဲ့အစအနာတော့မတွေ့ရ။ထို့အချိန်မှာပဲရှေအောက်ကပောက်ကွဲတဲ့အိမ်ပေါ်ထွက်လာပြီ။ရှေးပြင်တစ်ခုလုံးလှိုင်းကရက်တွေထလာပြီရှေးပြင်မှာလဲစူပွက်နေရှင်နှုံးငွေတွေလိုဖြစ်လာတယ်။တင်မောဆလင်ကအခြေအနေမကောင်းမှရှိမိတာကြောင့်စက်ကုံတင်ပြီးအမြန်မောင်းထွက်ဖို့ကြိုးစားလေရဲ့။သို့တော့ကံကြမ္မာမျက်နှာမပြေတော့ပဲ။လီဗာကိုတင်လိုက်တာနဲ့တင်မောဆက်ကထိုးရက်သွားလေရဲ့။အမျိုးမျိုးကြိုးစားပေမဲ့စက်ကမနှိုးတော့ပဲ။ရှေးအောက်ကအပူချိန်ကြောင့်အင်ဂျင်ထဲကအင်ဂျင်ဝါနေတောင်စူပွက်လာတယ်။ထို့အချိန်မှာရှေးအောက်ကအဝဲကတော်ကြီးတက်လာပြီးတင်မောဆုတ်ယူသွားလေရဲ့။မရှိမနာပါပဲရှေအောက်ကမီးတောင်ပောက်ကွဲတဲ့တွေကစတိုက်ပေါ်လာလေရဲ့ပပွက်စုနေရှေပူဝဲကတော်တွေကိုပါသွားတဲ့စောဒီဝီကိုတင်မောနေရှေအောက်မှာရောက်နေတဲ့ဒေါက်တာမင်းထင်းကျော်ရဲ့ကံကြမ္မာမှာဘလို့ရှိမလဲမသိရတော့ဘူးထို့အဖြစ်ဖြစ်တွေကကြာတော့ကြာခဲ့ပြီမမဲရတနှစ်တောင်ပြေခဲ့ပြီအဲ့တော့ကဒေါက်တာမင်းထင်းကျော်မှာရှေအောက်ကိုရောက်နေပြီမီးတောင်ပောက်ကွဲတော်မဲ့လက္ခဏာတွေကိုတွေ့ရတာကြောင့်ထိုနေရာနဲ့အချိန်မီရှောင်ထွက်နိုင်ခဲ့တယ်သို့သောရှေးပြင်းပေါ်ပြန်ရောက်တော့မိမိတို့တင်ပေါ်မတွေ့ရတော့ပဲရှေးပြင်းပေါ်မှာကျန်ခဲ့တဲ့ပစ္စည်းအချို့ကလည်းပဲတင်ပေါ်ကတော့ပျောက်သွားခဲ့တယ်။ထို့နောက်မှာတော့မီးတောင်ပောက်ခွဲတဲ့တွေကြားရလို့ဖေးလို့ရရှောင်ခဲ့ရတယ်။နောက်ပိုင်းမှာတော့ဥပန်ကောင်တို့တင်ပေါ်ရောက်လာပြီးကဲတင်လို့ဖေးလို့ရကိုယောက်ကြလေရဲ့။ထိုနေရာတစ်ပိုက်ကိုရှာတော့လဲစောဒီဝီတို့တင်ပေါ်ကတော့အစအနာတော့မတွေ့ရ။ရက်အတန်ကြာတော့မှဝင်းငင်ဖြူကျုံတဲ့နေရာမှာတင်နေရဲ့တင်ပေါ်ကိုပြန်တွေ့ရတယ်။အနှဲငယ်ပျက်စီးရောအလွယ်ပြီးကြည်ကြည်မမတော့မဖြစ်တင်မောဘမပါသွားတဲ့စောဒီဝီနဲ့တင်မောသားတွေတော့အစအနာတော့မတွေ့ရတော့ဘူးကြောက်တာမင်းထင်ကျော်မှာချစ်သူအတွက်စိတ်မကောင်းဖြစ်ရတယ်လို့ပူဆွေးတော့ကလည်းရောက်ပါတယ်ထို့နောက်မှာတော့အလုစကန်းတဲ့မီရှန်ကုံကိုပြန်ခဲ့လေတယ်ရှန်ကုံပြန်ရောက်ပြီးနောက်မှာလည်းအလုစမလုဖြစ်တော့ပဲလုပ်ငန်းအချို့ဥပန်ကောင်တို့နဲ့လွှဲထားပြီးအနားယူခဲ့လေတယ်သူ့စိတ်ထဲမှာဆွဲလန်းမှုတစ်ခုဟာစောဒီဝီတည်ဆုံရတဲ့အချက်မှာသူ့ပယောကမကင်ဘူးလို့ဆွဲလန်းယုံကြည်နေတယ်နောက်ပိုင်းမှာလဲစောဒီဝီကိုတတိယနေပြီးသူမနဲ့ပတ်သက်တဲ့အကြောင်းတွေကိုတတိယနေရယ်။ဒီနေ့တော့စောဒီဝီအခန်းထဲဝင်ရှင်းရင်လည်းခေါင်းအုံးပေးကပိုးပွားအစင်းရောင်နဲ့ပတ်ထားတဲ့ငွေတက်တာလေးကိုတွေ့ရကြောင်းဖွင့်ကြည့်လိုက်တယ်။ဒါယာရီစာအုပ်နဲ့ဓာတ်ပုံအချို့တွေ့ရလေ။ဓာတ်ပုံမှတ်တမ်းတွေမှာသူမငယ်စဉ်အရိုက်ထားတဲ့ဓာတ်ပုံတွေသူတို့မိသားစုရင်းပင်လယ်ကမ်းခြေတနေရာမှာရှိုက်ထားတဲ့ပုံမှာစိတ်ဝင်စားစရာကောင်းလာတယ်။ကမ်းခြေတနေရာရှိသစ်ပင်ရောင်မှာမင်းကလေးသုံးယောက်ဒန်းစင်းရဲ့ရိုက်ထားတဲ့ပုံထဲမှာစောဒီဝီပါနေတယ်။စောဒီဝီပြောသွားခဲ့တယ်လို့ညီမသုံးယောက်ရှိရဲဆိုတာအမှန်ပဲလားလို့တွေးပြီးစာအုပ်လေးကိုဖွင့်ဖတ်ကြည့်လိုက်တယ်။စောဒီဝီကဒါယာရီမှတ်တမ်းတွေကိုမှတ်တမ်းတစ်ဖွဲ့မရေးဘဲဇလန်းလိုရေးသားထားလိုက်တယ်။ကျမဘဝမှာထူးဆန်းအံ့ဩဖွယ်ရာတွေနဲ့ကြုံတွေ့ခဲ့ရတယ်။ငယ်စဉ်ကတည်းကစမ်းချဲတဲ့အဖြစ်အပျက်တွေနဲ့တွေ့ကြုံခဲ့ကြမိဘတွေကပြောပြခဲ့လို့သိရတယ်။ကျမဘဝတစ်လျှောက်လုံးမှာအတိတ်ဘဝဟာဘဝဆက်ရှိသူတွေကိုမကြမကြတွေ့ရတယ်။သူတို့ပြောပြတဲ့အကြောင်းတွေမှာလည်းထိတ်လန့်ဖွယ်ရာတွေဖြစ်လေတယ်။ကျမရဲ့ဘဝဟာအမိမာညာတင်းစုဖြစ်ပြီးဘဝဟောင်းမှာကျန်ခဲ့တဲ့ညီမနှစ်ယောက်ရှိလေရဲ့။ညာနှင်းစုနဲ့ညာဝင်းသူတို့ဖြစ်လေရဲ့။သူတို့နှစ်ယောက်စလုံးကျမရှိရာကိုရောက်လာတတ်တယ်။ကျမမောင်နဲ့ချစ်သူဖြစ်တဲ့အခါသူတို့နှစ်ယောက်ကတားမြစ်ကြတယ်။ကျမဘဝမှာဘသူနဲ့မှလက်ထောက်ခွင့်မရှိတောင်လည်းပြောကြတယ်။ကျမကိုဝိညာဉ်ပြုကျုံတဝိုင်းမှနေရဲ့။ဘဝဟောင်းကညီအမတော်သူတွေကမကြာခဏလာခေါ်ကြတယ်။ကျမကမောင်နဲ့လက်ထပ်ဖို့ပြောပြတော့အခုဘဝမှာလက်ထပ်ခွင့်မရပဲနောက်ဘဝရောက်မှလက်ထပ်ခွင့်ရမယ်လို့ပြောတယ်။ထိုနေရာရောက်တော့ဒေါက်တာမင်းထင်ကျော်ကစာအုပ်လေးကိုပိတ်ထားလိုက်တယ်။ဒေဝီနဲ့နောက်ဘဝရောက်မှလက်ထပ်ရမယ်ဆိုပါလား။ပြီးရဲ့အခါဆက်ဖက်လေးရယ်။မောင်နဲ့ဒီဘဝမှာလက်ထပ်ခွင့်မရလို့ကြေကွဲဝဲနေရတယ်။နောက်တဘဝမှာလက်ထပ်ခွင့်ရမယ်ဆိုလို့မျှော်လင့်ချက်တော့ရှိသေးတယ်။အခုတော့မောင်နဲ့ခွဲရတော့မယ်။မောင်ဟာ
ကျမရေးခဲ့တဲ့မှတ်တမ်းစာလေးကိုဖတ်နေတဲ့အချိန်မှာကျမရဲ့ဝိညာဉ်ကနေရာဟောင်းပြန်သွားခဲ့ရပြီ။မောင်ကျမအပေါ်မှာနှစ်သက်မြတ်နိုးမှုရှိတယ်ဆိုရင်ကျမရဲ့နေရာဟောင်းဖြစ်တဲ့ဝိညာဉ်ဖြူကျွန်းပေါ်ကဝတ်သက်ချပင်ရှိတောင်ကုန်းပေါ်ရောက်အောင်လာခဲ့ကျမရဲ့ကိုယ်ပါဝိညာဉ်တွေ့မြင်ဝင်ရနိုင်တယ်။မောင်ရောက်လာမဲ့အချိန်ရောနေရာဟောင်းကစောင့်မျှော်နေရတော့မယ်။စောဒီဝီတို့မဟုတ်ဘောဂဝတီဒီဝီလို့ရှင်းသားထားလေ။ဒေါက်တာမင်းထင်ကျော်ကမှတ်တမ်းကိုဖတ်ရင်စောဒီဝီမျက်နှာလေးကိုမြင်ရောင်နေတယ်။သူမရဲ့ပုံရိပ်တွေကအနားမှာရှိနေတယ်လို့ခံစားနေရတယ်။ထိုညအိမ်ရောက်ရင်တော့စောဒီဝီသူ့ရှိအောင်ရောက်လာလေ။အစင်းရောက်အဝတ်အစားတွေဝတ်ဆင်လာလေ။ဒေါက်တာမင်းထင်ကျော်ကတော့အိမ်မက်လိုလိုနဲ့သူမအနီးကပ်တွေ့ရတယ်။ဟင်ဒီဝီကျမမောင်နေ့တိုင်းစောင့်နေခဲ့ပါတယ်။ဒါပေမဲ့ဝိညာဉ်ဖြူကျော်မလာစေချင်ဘူး။မကြခင်မှာကောင်းကင်ဘုံမှာရှိရဲ့နေနဲ့လာလို့ထပ်မိပြီနေကျက်လာချက်ဖြစ်လိမ့်မယ်အဲ့လိုနှစ်ထပ်ဖြစ်တဲ့အချိန်မှာနေရဲ့ဆွဲငင်ဟာလရဲ့ဆွဲငင်ဟာနှစ်ခုပေါင်းမိသွားရင်ပင်လေရီနှစ်ဆမြင့်တက်လာမယ်မီးတောင်တွေပောက်ကွဲလာလိမ့်မယ်အဲ့ဒီအချိန်မှာဝိညာဉ်ဖြူကျော်ရဲ့အောက်တက်တဲမှာရှိရဲ့မီးတောင်ဟာအတက်ဝင်လာပြီးပောက်ကွဲလိမ့်မယ်ဒေါက်တာမင်းထင်ကျော်ထိတ်လန့်သွားလိမ့်တယ်အဲ့လိုပောက်ကွဲရင်ကျိုးမမရှိလို့အများကြီးသေချာပျက်စီးလိမ့်မယ်ဒေဝီကဒီအကြောင်းတွေကိုသူတို့တိအောင်ပြောမပြောင်းလားကျမဘဝဟောင်းပြန်ရောက်နေပြီဆိုတော့ပြောခွင့်မတာတော့ပါဘူးဝိညာဉ်ဖြူကျော်မှာကျမရဲ့ကိုယ်ပါဝိညာဉ်ရှိတယ်ဒါပေမဲ့သူကစကားမပြောနိုင်ဘူးအကောင်းဆုံးကတော့ဝိညာဉ်ဖြူကျော်မောင်လာခဲ့မယ်ဆိုရင်တော့သူတို့ရဲ့အသက်ကိုကယ်တင်နိုင်ပါလိမ့်မယ်ဒီလိုဆိုရင်သူတို့ရဲ့အသက်ကိုလည်းကယ်ရင်ဒေဝီနဲ့လည်းပြန်တွေ့ရအောင်လို့မောင်လာခဲ့ပါမယ်ဝမ်းသာလိုက်တာမောင်ရဲ့ဒီလိုဆိုရင်ကျမတို့နှစ်ယောက်ပြန်တွေ့ရမှာပေါ့ဝိညာဉ်ဖြူကျော်ရောက်တဲ့အခါမှာဝတ်သက်ချပင်ရှင်နေအောင်မောင်လာခဲ့ပါကျမဆောင်နေပါမယ်လို့ပြောပြီးစောဒီဝီရဲ့ပုံရိပ်မှာတဖြည်းဖြည်းပြောက်ကွယ်သွားလေရဲ့အိမ်မက်မပြေးရနောက်မှာတော့ဒေါက်တာမင်းထင်ကျော်ကကားနဲ့ကီလီကန်းစိတ်ကိုဆင်းလာတယ်ထိုစိတ်ကန်းမှာသူ့ရဲ့ပင်လယ်မင်းသားတင်မောရှိလေရဲ့သူဆင်းလာမြင်တော့ဥပန်ကောင်တော်မှာအံ့ဩနေလေရဲ့ခရီးထွက်ကြမယ်အဖလိုအပ်တဲ့စားနပ်ရိက္ခာနဲ့ဆေးဝါးပစ္စည်းတွေဖြည့်ထားပေးပါဝိညာဉ်ဖြူကျုံတကြောပြန်သွားကြမယ်ထိုစကားကြောင့်အားလုံးအံ့ဩသွားကြတယ်သို့တော့ပျော်ရွှင်နေကြတယ်စိတ်ကမ်းမှာတင်မောကတ်ထားပြီးအိတ်လိုက်စားလိုက်နဲ့အလက်ကားနေရတာပြင်းစရာကောင်းတယ်အခုလိုခရီးထွက်မယ်ဆိုပါပဲစိတ်ပျော်သွားတော့တယ်နောက်တစ်ရက်မှာပဲလိုအပ်တာတွေကိုအပြည့်တင်ပြီးခရီးထွက်ခဲ့ကြလေတယ်တကယ်တော့ဝိညာဉ်ဖြူကျုံရအောင်ဆယ်ရက်သွားရတယ်ဒေါက်တာမင်းထင်ကျော်မှာထူကျုံကိုလှမ်းမြင်ရတဲ့ကြေကွဲဝမ်းနည်းမှုတွေနဲ့တူစိတ်လှုပ်ရှားမှုတွေဖြစ်ပေါ်လာတယ်ကျုံနဲ့မနီမဝေးရောက်တော့တင်မောကိုကျုံတစ်ပတ်ပတ်မောင်းမှုပြောလိုက်တော့ပတ်မောင်းရတယ်ကျုံရဲ့တောင်ပတ်မျက်နှာစာပဲရောက်တော့တင်မောနဲ့မနီမွေးရှိမြေပေါ်မှာပေါ်နေတဲ့တတဝါးတကောင်လှမ်းမြင်ရတယ်။ဒေါက်တာမင်းထင်ကျော်ကအဝေးကြီးမှန်ပြောင်းယူပြီးကြည့်လိုက်တော့မွေနဲ့တဒံတူရဲ့တတဝါးကြီးကတင်မောရှိအောင်လာနေအောင်လှမ်းမြင်ရတယ်။တင်မောမောင်းသူကတခြားတစ်ဖက်ကိုကြွေမောင်းမှုကြိုးစားပေမဲ့ထိုတတဝါးကြီးရှိရနဲ့လွဲသွားခြင်းမရှိ။ဟာခေါင်းပေါ်မှာလည်းအမောက်ကြီးနဲ့နှာခေါင်းများလားမသိဘူး။ဒါင်းနဲ့သာတိုက်မယ်နော်တင်မောမှောက်သွားလိမ့်မယ်။စူးစူးညံ့ညံ့ပြောနေစင်ပါပဲ။ရှိမှစီတာနဲ့တတဝါရီကတင်မောရှိကိုရောက်လာတယ်။အားလုံးမျက်စိမိတ်ပြီးနီးရတန်းကိုလှမ်းဆွဲထားလိုက်ကြတယ်။ဝုံဒုံဆိုတဲ့အတန်မျိုးကြားရပဲတင်မောမှောက်သွားမယ်လို့ထင်မိမယ်။သူတို့ထင်တယ်လို့ဖြစ်မလား။တင်မောကပုံမှန်အတိုင်းသွားနေပြီးတင်မောရှိတတရစီတာနဲ့တတဝါရီကိုလည်းမတွေ့ရတော့ဘူး။တင်မောရှိရဲ့တတဝါရီကဘယ်ရောက်သွားပြီလဲ။ရေအောင်ငုတ်သွားတာဖြစ်မှာပေါ့။ဒီလောက်နီးနေမှငုတ်သွားရင်လည်းတင်မောနဲ့ဘလို့မှမလွတ်နိုင်ဘူး။အတော်ထူးဆန်းတာပဲလို့အချင်းချင်းပြောနေကြတယ်ထို့နောက်တင်းမောကိုဆက်မောင်းလာရကျုံးရဲ့တောင်ပတ်ချံကိုရောက်လာတယ်ထိုနေရာဘက်ရောက်တော့အမြင့်ဆုံးတောင်ကုန်းထိပ်ပေါ်မှာပေါက်နေတဲ့ဝတ်သက်ချပင်ကိုလှမ်းမြင်ရတယ်ဓာန်းနဲ့အနောက်ဘက်ကအိမ်ကိုလည်းဝိုးတဝါမြင်ရတယ်သူမတင်မောထိုနေရာရောက်တော့ဝတ်သက်ချပင်အနောက်ဘက်ကမိန်ကလေးတစ်ယောက်ထွက်လာတယ်အမောင်ရိတ်တန်နေတဲ့တောင်ကုန်းပေါ်မှာရပ်နေတဲ့မိန်ကလေးကသူ့ကိုတင်းမောရှိအောင်လှမ်းကြည့်နေတယ်အဖြူရဝတ်ဆောင်ဝတ်ဆင်လာလေရအဝတ်စာလေးတွေကလေထဲမှာလွင့်နေတယ်ဒေါက်တာမင်းထင်ကျော်ကမှန်ပြောင်းနေကြည့်တဲ့အခါမှာမင်းကလေးမျက်နှာကိုကောင်းကောင်းမြင်ရတယ်။ထိုမင်းကလေးရဲ့မျက်နှာမှာတည်ဆုံးသွားတဲ့စောဒီဝီမျက်နှာနဲ့တူလေရဲ့။တင်းမောကကမ်းချီကိုကပ်မောင်းလေရာထိုနေရာရောက်တဲ့အခါမင်းကလေးကလက်ပြနှုတ်ဆက်လေရာဒေါက်တာမင်းထင်ကျော်ကလည်းပြန်လည်လက်ပြလိုက်တယ်။သူတို့တင်မောထိုနေရာတဖြည်းဖြည်းဝေးလာတဲ့အချိန်ထိုမင်းကလေးကနေရာမှာပဲရှိနေတော့မယ်။စမ်းကြံမှုတွေနဲ့ပြည့်နေဝိညာဉ်ဖြူကျုံကတော့သူတို့အဖွဲ့ကိုစမ်းကြံမှုတွေနဲ့စီးကျူနေပြီ။ဝိညာဉ်ဖြူကျုံရောက်ပြီးတဲ့နောက်မှာနောက်တနေ့မှာရှာရီစကန်းတွေစောက်ဖို့ပြင်လိုက်တယ်။စကန်းကျောင်းရဲ့နေရာအောက်ဖက်မှာတောင်ပြန့်ကျဲတခုရှိလိမ့်ရဲ။တချို့ကထိုနေရာမှာရှာရီတဲတွေထိုးပြီးစကန်းချလိမ့်ရဲ။
ဒေါက်တာမင်းထိန်စောအတွက်တော့တီးတန့်တဲတလုံးစောက်ပေးလေဒေါက်တာမင်းထိန်စောနေရနေရာကြည့်ရင်နေရာအတော်များများကိုလှမ်းမြင်နိုင်တယ်မျက်နှာပိုင်းရောက်လာတော့အေးတကပူလာတယ်ထို့အချိန်မှာမိကနဲ့အိတ်တော်သွားစဉ်စောဒီဝီကိုတွေ့ရတယ်သူမကအရင်တစ်ချိန်တွေ့ရတော့ကလို့ပဲအစင်းရအဝတ်စားတွေဝတ်ဆင်လာလေတယ်မောင်အခုလိုဒီကျုံပြန်ရောက်လာတာတိတ်ဝမ်းသာတာပဲမောင်တို့လာတော့ကပင်လယ်မင်းသားကိုလှမ်းမြင်ကြရပျော်ပြီးသင်မော့ရှက်လာကြတာမြင်လိုက်တယ်မဟုတ်လားနဂါးကြီးတကောင်တော့တွေ့လိုက်တယ်အဲ့နဂါးရဒေဝီလာရင်ကျမတို့ကဘောကဝတီရလာတဲ့နဂါးမျိုးနွယ်ဆိုတာမိနေပြီလားကျမဘောကဝတီမှာပြန်ရောက်နေပြီဒါဖြင့်ဒေဝီရဲ့ကိုဘဝဉ္ဇဉ်ကဘယ်မှာလဲ तू ကဒီကျုံးမမှာရှိပါတယ်မကြခင်မောင်တွေ့ရမယ်အလာတော့ကဝတ်သက်ချပင်ရဲ့အောက်မှာရက်နေမင်းကလေးကိုပြောရလားဟုတ်ပါတယ်သူ့နာမည်ကမြာနင်းဖြူလို့ခေါ်တယ်ဒါပေမဲ့ तू စကားမပြောတတ်ရှာဘူးတတလုံးတော့ဒီလိုဘဝမျိုးနဲ့နေရမှာမဟုတ်ပါဘူးအချိန်တိုင်းတော့စကားပြောခွင့်ရလာမှာပါအခုကဘာလို့မပြောနိုင်တာလဲဘဝဟောင်းကအကြောင်းတွေကိုပြောမိမှာဆိုလို့စကားပြောခွင့်မပေးတာပါ तू ကကျမရဲ့ဝိညာဉ်ဟောင်းကိန်းနေရဲ့ကျမရဲ့ညီမတော်သူတယောက်ပါပဲကျမအခုလာတာမောင်နှုတ်ဆက်ရင်ပြောဆက်ရှိရာပြောဖို့ပါရှေးတုန်းကဒီကျောင်းရဲ့အနီးတစ်ဝိုက်မှာမီးတောင်တွေပောက်ကွဲမှုတယ်မီးတောင်ပောက်ကွဲမှုကြောင့်သင်းမော့အချို့လည်းပျက်စီးခဲ့တယ်အဲ့ဒီတင်မောတွေရဲ့မှာပင်လယ်ဓားများတွေရဲ့တင်မောတဆင်းလေးပါတယ်။အဲ့ဒီတင်မောပေါ်မှာရေတနာပစ္စည်းတွေထည့်ထားတဲ့ခြေသစ်တာတွေတလုံးလည်းပါသွားတယ်။အဲ့ဒီရေတနာတွေကိုတခြားရေတနာရှောက်ပွေးရဲ့လူတွေလာရှာသိရမို့လား။သူတို့မတွေ့ဘူးလား။မတွေ့နိုင်ပါဘူး။ရှေးအောက်မှာရှိတဲ့ရေတနာတွေကဘောကဝတီနဂါးတွေပိုင်ဆိုင်ကြတယ်။သူတို့ရဲ့ခွင့်ပြုချက်မရရင်ဘယ်သူမှရှာလို့မတွေ့နိုင်ပါဘူး။ကျမတော်မောင်ဒီအကြောင်းလာပြောဖို့တက်ဆိုင်ရာတွေစီမှာခွင့်တောင်းရသေးတယ်။သူတို့ခွင့်ပြုချက်ရမှလာပြောခွင့်ရတာ။ကျေးဇူးတင်ပါတယ်ဒေဝီရဲ့အဲ့ဒီတင်မောပြတ်ရှိရဲ့နေရာကိုကျမပြောပြမယ်တခုတော့ရှိရဲ့တင်မောပြတ်ရှိရဲ့နေရာရှေးစုနဲ့တဲ့ချောက်ထဲမှာဆိုတော့အန်ဒီရတော့ရှိရဲ့ဒါပေမဲ့စိတ်မပူပါနဲ့အခုအပြင်မှာလတချမ်းမဲစာပြူနေပြီမောင်တို့အလုပ်လုပ်ရင်တတိဝရယာနဲ့လောက်ကြပါကျမမောင်စီကိုမကြခဏမလာနိုင်ဘူးအရေးကြီးကိစ္စပေါ်လာရင်ညာနှင်းဖြူရောက်လာပြီသူပြောပြလိမ့်မယ်ကျမပြန်တော့မယ်မောင်ထို့အခါဒေါက်တာမင်းထင့်ကျော်လည်းအိတ်ပြော်ရာကနေပြန်လို့လာတယ်အဲ့ရထားပြီးအပြုံထွက်ကြည့်တော့လအပြပြဝဝမရှိပဲတချမ်းမဲနေရဲ့သူဟာတောင်ကုန်းပေါ်ကလရောင်ဖြာကြနေရဲ့တောင်ပြန့်ရှိအောင်လှမ်းကြည့်လိုက်တော့လူတယောက်ကိုလှမ်းမြင်ရတယ်ဝူယုံဖြူဝစ်စင်လာတဲ့ညာနှင်းဖြူပဲဖြစ်လေတယ်ညာနှင်းဖြူကအထုတ်ထုတ်ကိုကင်ထားရင်သူရှိအောင်မော့ကြည့်နေတယ်ဒါကြောင့်သူမရှိအောင်ဆင်းသွားဖို့ခြေလှမ်းပြင်လိုက်တယ်အဲ့လိုပြင်လိုက်တာနဲ့ကြောင်ရုပ်တရုပ်လုံးငြိမ်သက်နေတဲ့ညာနှင်းဖြူဟာလှုပ်ရှားလာတယ်ဒေါက်တာမင်းထိကျော်တောင်ကုန်းဘောကတောင်ပြင်ဘောကိုဆင်းလာတာမြင်တာနဲ့လက်ထဲမှာကင်ထားတဲ့အထုပ်လေးကိုတောင်ပြင်ဘောကိုချထားပြီးအဝေးကိုပြေးသွားလိုက်တော့တယ်။အထုပ်မှာဖက်စင်ရွက်တွေနဲ့ထုတ်ထားတာဖြစ်လေတယ်။ဒေါက်တာမင်းထိကျော်အထုပ်ကိုကောက်ယူပြီးဖြည့်ကြည့်လိုက်တော့အလန့်တကြားဖြစ်သွားတယ်။တခြားမဟုတ်အသက်ကင်းမဲ့နေတဲ့လင်းတို့ဤတကောင်ပဲဖြစ်လေတယ်။လင်းတို့အသေးကောင်ကြည့်ရင်စဉ်းစားလို့မရအောင်ဖြစ်နေတယ်။အထိပ္ပယ်ကိုမသိတာကြောင့်ဖက်စင်ရွက်နဲ့လင်းတို့အသေးကောင်ပြန်ထုတ်ပြီးမိမိအခန်းရှိအောင်ပြန်တက်လာတယ်။ထိုညကောင်းကောင်းအိတ်မပြောခဲ့။နောက်တနေ့မနေ့စစောမှာဥပန်ကောင်ပြောပြလိုက်တယ်။ဒါဟာတာမန်ကိစ္စမဟုတ်ဘူး။လင်းတို့အသေးကိုဖက်စင်းနဲ့ထုတ်ပြီးမောင်ထင်းကြောင်မြင်တာကိုလာချပြတာ။အတိတ်ပဲမရှိတဲ့လူကိုတမင်လုတာတော့မဟုတ်ဘူး။ကံပီးယပညာနဲ့လှုပ်ဝက်တင်ကြတာနမိတ်ပြဆက်သွယ်နေတဲ့မျိုးပဲ။မောင်ထင်းကြောင်ကိုဝိညာဉ်လောကသားတယောက်ကတင်ကြတာတစ်ခုပြတယ်လို့ယူဆလို့ရတယ်။အတိတ်ပဲကောက်ကြည့်ပါဦး။လင်းတို့ဆိုတာမကောင်းဆိုးဝါးစိတ်ရင်းဝင်တတ္တဝါမျိုးပဲ။မကောင်းဆိုးဝါးရဲ့အတင်ကိတာတခုဆိုလည်းမမအောင်အတိဘေကတော့ကျုပ်တို့ရင်အန်ဒီယဆိုးနဲ့တွေ့ရမယ်လို့တတိပေတာဖြစ်နိုင်တယ်။ဘေးရင်ပညာအရာလင်းတို့ဟာညမှာထွက်တဲ့တတ္တဝါပဲ။လင်းတို့ဆိုတာစနေနေတဲ့ပုဒ်တော်ဦးနဲ့တွေ့တာတယ်။ညဘက်မှာစနေနေပုဒ်တော်ဦးတွေ့တယ်။ထူးခြားတဲ့အရာကတော့တခုကလာထွက်တာဖြစ်ပြီးကြံတခုကနေထွက်တာရှိတယ်။အဲ့နှစ်ခုနဲ့ပတ်သက်ပြီးအန်ဒီယတခုခုကြာရောက်နိုင်တယ်။ဒီလိုဆိုရင်ကျုံပေါ်မှာနေတဲ့လူတွေကိုတတိပေတာရောမကောင်းလား။ဥပန်ကောင်ကကောင်းခပြတယ်ဒီကျုံးမမနေတဲ့သူတွေအားလုံးကအသိဉာဏ်မရှိကြဘူးဖြစ်ကမှဖြစ်ရောအခုနေသွားပြောရင်တုတ်တုတ်ပြောတဲ့စကားဘယ်သူမှလက်ခံမှာမဟုတ်ဘူးဒါပေမဲ့တခုတော့လုံးမသိမယ်ကျုပ်တရားတလောက်ကတော့ဒီကျုံးပေါ်မှာကျုံးသူကျုံးသားတွေအားထောက်ယုံကြည်ရဲ့နတ်ဆရာရှိတယ်ကျုံးသူကျုံးသားတွေအားလုံးကနတ်ဆရာပြောတာကိုပဲလက်ခံတာသူလက်ခံရင်တော့ကောင်းတာပေါ့ဒါထက်နတ်ဆရာကပမာနေရလဲဒီကျုံးရဲ့အရှိတ်မှာတောင်ကုန်းတစ်ခုရှိတယ်ဝိညာဉ်ဖြူတောင်ရဲ့အောက်ချိန်နာမှာပေါ့အဲ့ဒီမှာအင်္ဂလိပ်တွေစကန်းချတော့ဆောက်ထားတဲ့ရဲတိုင်ဟောင်းကြီးရှိတယ်။နတ်ဆရာအဲ့ဒီမှာတပည့်အချို့နဲ့နေတယ်။
ထားဖြင့်လည်းအလုံနိုင်တဲ့ရက်မှာနှက်ဆရာရွှေနေရာကိုတွားရမယ်။အခုဘာလုပ်ကြမလဲ။ကျွန်တော်အိမ်မထဲမှာစောဒီဝီနဲ့တွေ့ရတယ်။ "तू ကရှေးအောင်မှာမြုံနေတယ်။သင်္ဘောတဆင်ရှိရနေရာကိုပြောပြတယ်။အဲ့နေရာကိုတွားကြမယ်ပါ။"ဥပန်ကကဝိညာဉ်တော်ကကိုယုံကြည်သူမှုဘာမှတော့အထက်မပြောတော့ဘူး။ဒီနေ့မနက်မှတင်ဆက်ပေးသွားတဲ့ဘောဂဝတီ TV ရဲ့ပထမပိုင်းလေးကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်။